ဒီချိန်နာဤအတွက်ဘုရားရှင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်ကျွန်တော်တို့အားလုံးရဲ့ကယ်တင်ရှင်မွေးဖွားရာအချိန်အခါသမားရမှာကြီးမြတ်ဆုံးလင်တော်မူသောဘုရားရဲ့နှုတ်ကပတ်တော်ကိုဝေမျှခွင့်ရတဲ့အတွက်ဘုရားရှင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းသလိုဝေမျှဖို့ရန်အခွင့်ပေးခဲ့တဲ့အသိန်းတော်နဲ့တကွအသိန်းတော်ကိုဥဆောင်လျက်ရှိတဲ့အသိန်းဥဆရာကြီးနဲ့အသိန်းတော်မှာရှိကြကုန်သောအိမ်တော်မိသားစုအားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းဥစွာဖော်ပြလိုပါနဲ့ခဏကောင်းကြီးတောင်းခံကြပါစို့ချက်ချင်းမြတ်တာတော်ရှင်ဖာမြတ်စွာဘုရားသခင်နှုတ်ကပတ်တော်အားကိုလိုရှင်ဘုရားဤလက်ဝဲသူဆက်ကအနံမာဤတန်ရှင်းသောဝိညာဉ်တော်ဘုရားကြွာဆင်းရည်ရဲ့အစားမှအဆုံးတိုင်အောင်လမ်းပြပို့ဆောင်တော်မူပါပြီကြောင့်ကဲဒီမရှင်သခင်ယေရှုဘုရားဤမြတ်သောနာမကိုအပြည့်ပြည့်လျက်အလုံးယိုကျိုးစွာဖြင့်ဆုတောင်းဆက်ကအတနာခံအပ်ပါသည်ဖာမြတ်စွာဘုရားအာမင်ဒီနေ့တော့နှုတ်ကပတ်တော်ကိုလူညံ့တိမ်မွေ့စွာခံယူခြင်းဆိုတဲ့ကောင်းစဉ်လေးနဲ့ခွန်အားပေးဝင်မြလိုပါတယ်ဒီအချိန်ကာလဖြစ်လို့ရှိရင်ကျွန်တော်တို့ခရစ်စမတ်ကာလဖြစ်ပါတယ်ဒီဇင်ဘာလဆိုတာကျွန်တော်တို့အားလုံးကျွန်တော်တို့ရဲ့အပြစ်တွေကိုရှေးကြောမဲ့ကျွန်တော်တို့ကိုကယ်တင်မဲ့အရှင်သခင်မွေးဖွားရာကာလဖြစ်သည့်အားလုံးဆိုတာကျွန်တော်တို့အားလုံးကလည်းရှင်လန်းဝမ်းမြောက်ခြင်းနဲ့မွေးနေ့တော်ကိုကြိုဆိုလည်းရရှိပါတယ်အဲ့ဒီမွေးနေ့တော်အချိန်အခါတမရမှာပဲကျွန်တော်တို့ဒီကဘာလုံးကိုဗစ် -19 ဆိုတဲ့ကာယရောဂါကြီးကိုလည်းတစ်ပြိုင်တည်းကျွန်တော်တို့ရင်ဆိုင်ကြုံတွေ့နေရအဲ့တော့ကျွန်တော်ဘာကိုစဉ်းစားမိလဲဆိုလို့ရှိရင်ခရစ်စမတ်အချိန်အခါကိုရောက်ပြီဆိုလို့ရှိရင်ခရစ်စမတ်ကပုံရိပ်ကလေးတွေရှိပါတယ်ပြီးခဲ့တဲ့အပတ်ကတော့မွေးနေ့နဲ့ပတ်သက်ပြီးကျွန်တော်အနေငယ်ပေါ်ပြခဲ့ပါဤဒီလာလူမျိုးများသည်မွေးနေ့ကိုလှုပ်လှိလှုပ်တာမရှိခဲ့ဘူးမရှိခဲ့တဲ့အတွက် AD 330ကျော်မှဘုရားရဲ့မွေးနေ့ကိုပြန်ပြီးကျေးဇူးပြုလုပ်ခဲ့ကြတယ်ခရစ်စမတ်အချိန်အခါကိုရောက်ပြီးဆိုလို့ရှိရင်ကျွန်တော်တို့ခရစ်စမတ်ကပုံရိပ်ကလေးတွေဖြစ်တဲ့စန်တာကလော့အယုတ်ကြီးတွေကိုကျွန်တော်တို့လှပစွာနဲ့ဆင်မြန်းကြတယ်ခရစ်စမတ်ထရီလေးတွေမှာလှပစွာနဲ့မိကြီးချုံကြီးပြီးကျွန်တော်တို့ဘုရားကိုကြိုဆိုကြတယ်တမိုင်းကြောင်းကိုပြန်ကြည့်တဲ့အခါမှာတော့စန်တာကလော့ဆိုတာရိုမန်ကက်သလစ်ဘုန်းတော်ကြီးစိတ်နီကိုလတ်သူ့နဲ့ဆက်ဆိုင်တဲ့သူ့ရဲ့အသင်းတော်ရဲ့မိသားစုတစုသမီးတော့ရှိတယ်ဖခင်သမီးတော့ကိုနေရာအိမ်တော်ချပြီးဘူးရန်အတွက်ခက်ခဲနေတာကိုသိတဲ့အခါမှာညအချိန်ခါမှာဘုန်းတော်ကြီးနီကိုလက်ကခြေအိတ်သေးကိုရွှေစမွေစလေးတွေယူပြီးတော့အဲ့ဒီသားသူရဲ့အိမ်ရှိမှာသွားပြီးတော့ချထားတယ်ဘယ်လိုမိုးလင်းတဲ့အခါမိသားစုကတွေ့တဲ့အခါကျတော့ဝမ်းမြောက်ဝမ်းသာဖြစ်ကြတယ်သူတို့ရဲ့လိုအပ်ချက်ကလေးတွေပြီးပြည့်စုံသွားတဲ့အတွက်ထိုနည်းတူဆိုတာပဲတခြားတခြားသောဆင်းရဲလွန်းပါတဲ့လူတွေရဲ့အိမ်ရှိတွေမှာလည်းအဝိစေလေးတွေသွားပြီးတော့ဘုန်းတော်ကြီးနီကိုလက်ကသွားပြီးတော့ချထားတယ်။သူစတဲ့အဲဝိတ္တဝိယုံကတော့အပြာယံဖြစ်ပါတယ်။နောက်ပိုင်းကာလယူလျားလာတဲ့ခါကျတော့ကျွန်တော်အနီယောင်စန္ဒကလောအယုတ်ကြီးကိုကျွန်တော်တို့လူတွေအဲကျွန်တော်တို့လှပစွာနဲ့ရှင်မြန်းပြီးခရစ်စမတ်ချိန်ခါမှာဒီအယုတ်ကြီးတွေကိုကျွန်တော်လှုပ်နေရှိပါတယ်။တနည်းအားဖြင့်တော့စန္ဒကလောဆိုတာကကျွန်တော်ဒတ်လို့ကျွန်တော်တို့ခေါ်ခြင်းပဲဖြစ်ပါတယ်။နီကိုလက်ကနာမည်ကိုဒတ်ဘာသာနဲ့စန္ဒကလောလို့ခေါ်ပါအဲ့ဒီစန္ဒကလောအယုတ်ကြီးတွေကျွန်တော်တို့ခရစ်မတ်အချိန်အခါမှာတွေ့ရပါတယ်။တိုးတော်ဤအရာများဒီကျမ်းစာထဲမှာပါလားဆိုတော့မပါဘူးဆိုတာကျွန်တော်နားလည်သိရှိရပါတယ်။ကောင်းသောရည်ရွယ်ချက်တွေနဲ့လူတွေဖန်တီးခဲ့တဲ့အရာဖြစ်တယ်။စိတ်နီကိုလက်ကိုတရိယတန်တာပြီးသူ့ရဲ့အပြုမှုကိုအတိမတ်ပြုပြီးတော့လူတွေရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးမယ်။ပုံရိပ်ကိုစောင့်ပြီးတော့စန္ဒကလောအယုတ်ကြီးတွေကျွန်တော်လှုပ်ကြပါတယ်။ထိုနည်းတူစွာပဲကျွန်တော်တို့ခရစ်မတ် tree စကန်ဒီနေးဗီးယားလို့ခေါ်တဲ့နိုင်ငံတွေရှိပါတယ်ဒိမတ်တို့နော်ဝေးတို့ဆွီဒင်တို့အင်မတန်မှအေးတဲ့နိုင်ငံတွေဖြစ်ပါတယ်ဆောင်းတွေအခါသမယမှာအိမ်ပြေကိုထွက်ရင်အသက်ရှင်မှုရအတွက်အခွင့်အလမ်းကျွန်တော်တို့မရှိပါဘူးအဲ့ဒီအခွင့်အလမ်းမရှိတဲ့အတွက်သူတို့တွေဟာမနဲ့မိုးလင်းလာလို့အိမ်တကားကနေဖွင့်ကြည့်လိုက်တဲ့အခါမှာတစ်ပင်တွေဟာတန်တန်မာမာနဲ့ရှင်တန်နေတာကိုတွေ့တဲ့အခါမှာတော့ခရစ်စမတ်အချိန်ကမှာဘုရားသခင်ဟာထာဝရရှင်တန်ခြင်းအခွင့်ကိုပေးဖို့လာတဲ့ဘုရားဖြစ်တယ်ဆိုခရစ်စမတ်ဒရီလေးတွေကိုကျွန်တော်တို့ကလပ်ပါဆိုတာနဲ့ရှင်မြန်းပြီးခရစ်စမတ်အချိန်အခါမှာလုပ်ခဲ့ပါတယ်။ကောင်းသောရည်ရွယ်ချက်နဲ့လုပ်ခဲ့ခြင်းဖြစ်တယ်။သို့တော်လည်းကျမ်းစာထဲမှာပါလားဆိုတော့မပါဘူးဆိုတာကျွန်တော်နားလည်သိရှိရပါတယ်။ဘာပဲဖြစ်ဖြစ်ခရစ်စမတ်ကပုံရိပ်လူတွေဖန်တီးခဲ့တော့လူတွေလက်နဲ့လုပ်တဲ့အရာများဒီနေ့ကျွန်တော်တို့ခရစ်စမတ်အချိန်ကာလမှာကဘာလုံးလွှမ်းမိုးခြင်းကိုခံယူခဲ့တယ်။ကောင်းသောရည်ရွယ်ချက်နဲ့လုပ်ခဲ့တဲ့အတွက်အဲ့တော့ကျွန်တော်တို့ယုံကြည်သူအားလုံးဒီလောကမှာအသက်ရှင်နေနေ့စဉ်နေ့တိုင်းကျွန်တော်တို့ရှာပွေပြီးတော့နေရမယ့်အရာကဘာလဲဆိုလို့ရှိရင်ဆာလံဆရာကပေါ်ပြထားပါလေ
ရှင်ယာကုတ်ကတော့ကျွန်တော်တို့ကို
ねえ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 、バウトギンでね、そのシーン。シンヤゴオーラザ、カニティ、ねえ、ナシェネ、ティコジリカマ。トジョン、カテイノニニュージン、マナロドセイロジュジンゴ、ペシャリ。デイノセイウィニングゲティナイド、アテナイ。サビュード、ノコバテヤゴ。ヌニャンテンウィド、トボネ、カニジャロ。ペシャーメイヤーニャシバレ。パタマヤガロ、カテインドニニュージンティバレ。ローガマシリエニニュージンマネヤ、ウジノロアロンシャンシャーマティバレ。エリエアリアロンハテノロニャマササイムウジラウ。デイレレレレレロンセンジヤマティバレ。ドゥディアヤガロ。マナロドセイロンジュジン。テノロウドダリピテトウエヤンバニャンガ。マナロセイディ、ウェイヤービヨ。テノロウクラムダバレ。ロボソンベチニーマナロウウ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 ウ
ီနဲ့ဘုံတီးသွားတတ်တဲ့အခြေအနေကိုရောက်သွားတယ်ဆိုတာကျွန်တော်ကြားရတယ်မြင်ရတယ်ကျွန်တော်တို့တွေ့ရအဲ့ဒီမနာလိုဝင်တူသောစိတ်ကျွန်တော်တို့ကမကောင်းမသိသောနေရာသို့အကြီးအကျယ်ဆွဲခေါ်သွားတဲ့အရာဆိုတာနှလုံးသွင်းစင်ကြည့်ပြီးတော့မနာလိုစိတ်လွန်ကျူးခြင်းကိုလည်းကျွန်တော်တို့ရဲ့အတ္တကရှင်းရှင်းပယ်ရှားပြရမှာဖြစ်ပါတယ်ဒါအင်မတန်ကျွန်တော်တို့အရေးကြီးပါတယ်ကျွန်တော်တို့ကအင်မတန်ချစ်ချင်းမြတ်တာနဲ့ကြွယ်ဝပြီးတော့အင်မတန်တန်ရှင်းစင်ကြယ်ပြီးတော့အင်မတန်ကောင်းမြတ်တဲ့ဘုရားကိုကိုးကွယ်နေတဲ့ဘုရားရဲ့တရားပလာတွေဖြစ်တယ်ဘုရားယူရေးကောက်ပြီးတော့ဘုရားပိတ်သိပ်ပေးထားတယ်ဘုရားရဲ့သာသမီတွေဖြစ်တယ်ဘုရားရဲ့ကျေးဇူးတော်သာသနာထဲမှာနေ့စဉ်နဲ့များကျေးဇူးတော်ကိုခံစားပြီးတော့ဘုရားရဲ့တကိုးတော်နဲ့လွှမ်းခြုံခြင်းခံရပြီးတော့အရိတော်များကိုမျှော်လင့်ပြီးတော့အသက်ရှင်နေတဲ့ခရိယံဘာသာဝင်များဖြစ်တည်နေအားလျော်စွာဤရှင်ယာကုတ်ပေါ်ပြသောအရာနှစ်ပါးကိုကျွန်တော်ရှောင်ရှားမှာဖြစ်ပါတယ်ပထမတစ်ချက်ကတော့ခတ်သိမ်းသောညီညွတ်ခြင်းဖြစ်ပါတယ်ဒုတိယတစ်ချက်ကတော့မနာလိုစိတ်လွန်ကျူးခြင်းပဲဖြစ်ပါအဲ့ဒီအရာတွေဖယ်ရှားပြီးတော့ရှင်ယာကုတ်ကဘာလို့ဆက်ပြီးတော့တုံ့တင်ဆုံးပါတယ်ဆိုလို့ရှိရင်တင်တို့ရဲ့စိတ်ဝိညာဉ်ကိုကယ်တင်နိုင်တော့အထင်း၌စိတ်ပြုတော့နှုတ်ကပတ်တရားကိုနူးမြဲတိမ်ဝေသောစိတ်နဲ့ကျွန်တော်ခံယူရမယ်သခင်ယေရှုဖရာမွေးဖွားရာအချိန်ခါသမယခရစ်စမတ်ကာလနှုတ်ကပတ်တော်ဒီဟူသောဖရာဖြစ်တော်မူသောသခင်ယေရှုရဲ့တရားတော်များကိုကျွန်တော်တို့နှလုံးသွင်းဆင်ခြင်ပြီးတော့ကျွန်တော်တို့ကိုထာဝရရှင်သန်ခြင်းအခွင့်ကိုရရှိဖို့ရန်အတွက်ခမည်းတော်ရဲ့စေလွှတ်ခြင်းကိုကြည်ကြည်နက်နက်ကြီးခံယူပြီးတော့လောကမှာလူတွေယုံစားတဲ့လက်ဝါးကတိုင်ပေါ်မှာအသက်တော်ကိုစွန့်တော်မူသောသခင်ယေရှုရဲ့မျက်နှာကိုစိတ်စိတ်ကြည့်ပြီးတော့သခင်ယေရှုပေးသောဤနှုတ်ကပတ်တရားများကိုကျွန်တော်တို့အားလုံးဒီနူးညံ့တိမ်ဝေသောသဘောနဲ့ခံယူဖို့ဖြစ်ပါလေ။ဒါကိုရှင်ယာကုတ်ကကျွန်တော်တို့လေးလေးနက်နက်နဲ့ကျွန်တော်တို့လို့ဆိုပေါ်ပြပြီးတော့တွင်တင်ဆုံးမထားတယ်ဆိုတာဒီနေ့တမန်ကျမ်းစာမှာရှင်းလင်းစွာနဲ့ကျွန်တော်တို့နားလည်သိရှိရပါတယ်အတူတကခံယူနိုင်လိမ့်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်တမန်တော်ကြီးရှင်ပေါလုကလည်းကျွန်တော်တို့ကိုဘာကိုပေါ်ပြတယ်လဲဆိုလို့ရှိရင်ကိုယ်လည်းလူမျိုးမှာရှိရဲ့အသိသူအသိသားတွေခွန်အားပေးခြင်းနဲ့ကျွန်တော်တို့တယောက်စီတိုင်းအတူတကတည်ဆောက်ဖို့ရန်အတွက်ကျွန်တော်တို့လူသားများဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့အသက်တာမှာရည်ရည်ကြရတာရှိတယ်ဝမ်းနဲ့ကြည်ခွဲရတယ်ရှိတယ်စုံစမ်းခြင်းတွေကိုရင်ဆိုင်ကြုံတွေ့ရတာရှိတယ်တိုးတော်လည်းပဲအဲ့ဒီစုံစမ်းခြင်းများတွေကျွန်တော်တို့အသက်တာကိုအကြီးအကျယ်မလွှမ်းမိုးနိုင်ဘူးဆိုတာကိုအမှန်တော်ကြီးရှင်ပေါ်လူကကောရင်သူအသင်းသူအသင်းသားတွေကိုတုံ့တင်ဆုံးမထားတာကျွန်တော်တို့သိရှိရပါတယ်ကောရင်သူဩဝါဒစာပထမဆောင်အခန်းကြီး30အငယ်73ကိုကြည့်တဲ့အခါမှာလူ၌ဖြစ်တတ်သောစုံစမ်းနှောက်ဆက်ခြင်းကိုသာတည်လို့ဒီခံရကြ၏ဘုရားသခင်သည်တစ္ဆာနှင့်ပြည့်စုံတော်မူသည်ဖြစ်၍တင်တို့မခံနိုင်သောစုံစမ်းနှောက်ဆက်ခြင်းကိုတင်တို့၌ရောက်ဆိုင်သောငါအခွင့်ပေးတော်မူသည်တင်တို့သည်ခံနိုင်မည်သောစုံစမ်းနှောက်ဆက်ခြင်းနှင့်တကားထွံ့မြောက်သောလမ်းကိုလည်းစီရင်ပြုပြင်တော်မူလိမ့်မည်ကျွန်တော်အသက်တာမှာပျော်ရွှင်ရတဲ့အချိန်တွေရှိတယ်ဝမ်းနည်းရတဲ့အချိန်တွေရှိတယ်စိတ်ရှင်းရှင်းလင်းလင်းနဲ့နေရတဲ့အချိန်တွေရှိတယ်စိတ်ရှုပ်ထွေးစွာနဲ့နေရတဲ့အချိန်တွေရှိစိတ်ရှုပ်ထွေးမှုစိတ်မရှင်းလင်းမှုဝမ်းနဲ့ကြေကွဲမှုတွေဟာစုံစမ်းခြင်းကနေပြီးတော့လာတယ်လို့ကျွန်တော်တို့အဲယူဆမယ်ဆိုရင်ယူဆလို့ရပါတယ်။သို့တော်လည်းပဲတမန်တော်ကြီးရှင်ဘောလူကကျွန်တော်တို့လူတွေမှာဖြစ်တတ်တဲ့စုံစမ်းခြင်းကိုသာလေကျွန်တော်တို့ကိုဖရာသခင်ကပေးပြီးတော့တွေ့တယ်။ကျွန်တော်တို့အားလုံးမခိုင်မရနိုင်လောက်အောင်ဖြစ်တဲ့စုံစမ်းခြင်းမျိုးဖရာသခင်ကအခွင့်မပေးဘူးတဲ့။ဒါပေမဲ့လို့
အရေးကြီးတာကအဲ့ဒီစုံစမ်းနှောက်ယှက်ခြင်းတွေနဲ့အတူတူကျွန်တော်တို့ရဲ့ထွက်မြောက်လာနိုင်ကိုလေဖရာသခင်ကစီရင်ပြုပြင်တော်မူတယ်ချစ်တော်ညီကိုမောင်မားတို့ဒီနေ့သခင်ယေရှုဖရာရဲ့မွေးဖွားရာအချိန်ခါသမယမှာသခင်ယေရှုဖရာကိုနူးညံ့သိမ်မွေးသောသဘောနဲ့သူ့ရဲ့နှုတ်ကပတ်တရားကိုနှလုံးသွင်းစင်ကြင်နေပြီကျွန်တော်တို့လည်းထွက်မြောက်လာမယ်ဖြစ်ပါအရာခတ်သိမ်းကိုဖန်ဆင်းပိုင်ပတော်မူသောဖရာသခင်ကြီးကျွန်တော်တို့အားလုံးလွတ်မြောက်ရာလမ်းကိုတခင်ယေရှုအဖေကျွန်တော်တို့ကိုရှင်ရင်ပြုပြင်ပေးတယ်ဆိုတာအမှားချမ်းသာအဖေကျွန်တော်တို့နားလေသိရှိရပါတယ်အဲ့ဒီနားလေသိရှိထားတဲ့နှုတ်ကပတ်တရားကိုလည်းနူးညံ့သိမ်ဝေးစွာနဲ့ခံယူပြီးတော့ကျွန်တော်တို့ရဲ့ထွက်မြောက်ရာလမ်းကိုကျွန်တော်အမှန်တကယ်သိမြင်တဲ့ဉာဏ်ပညာနဲ့အတူတူငြင်းဉာဏ်နဲ့ယုံကြည်ခြင်းနဲ့ကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်ရှောင်လန်းရမှာဖြစ်ပါမနေ့ပြန်တိုင်းမနေ့ပြန်တိုင်းမှာကျွန်တော်တို့ဘုရားသခင်ရဲ့ကျေးဇူးတော်ဘုရားသခင်ရဲ့တကူတော်ရဲ့ကွယ်ကာမှုတွေကျွန်တော်တို့မှာရှိတယ်လို့ပဲမနေ့ပြန်တိုင်းမှာလည်းကျွန်တော်တို့မှာစုံစမ်းခြင်းတွေရှိနေပါလေသခင်ယေရှုဘုရားကိုယ်တိုင်နဲ့စုံစမ်းခြင်းတွေကိုကျွန်တော်တို့ရင်ဆိုင်ကြုံတွေ့ခဲ့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့အရှင်သခင်မွေးဖွားတဲ့အချိန်ခါတမန်ရမှာကျွန်တော်တို့ရဲ့အရှင်သခင်ကိုရှေလွတ်တော်မူသောခတ်သိမ်းသောအရာတို့ကိုဖန်ဆင်းပိုင်သတော်မူသောဘုရားသခင်ဒီလူသားများရင်ဆိုင်ကြုံတွေ့ရမယ့်စုံစမ်းခြင်းတွေရင်ဆိုင်ရမှာဖြစ်တော်လည်းပဲတုံတွေ့ရမှာဖြစ်တော်လည်းပဲမခံမရနိုင်တဲ့စုံစမ်းခြင်းတွေရှိတဲ့အတွက်ကျွန်တော်တို့စိုးရိမ်ထိတ်နေစရာအကြောင်းမရှိပါဘူးနှုတ်ကပတ်တော်ကနေကျွန်တော်တို့တွေ့ပြီးပြီးတော့အသက်ရှင်စရာအကြောင်းမရှိပါဘူးတတိရှိရှိနဲ့အဲကျွန်တော်တို့ဖခင်ရဲ့တကိုးတော်နဲ့မျက်နာတော်ကိုမျှော်ကြည့်ပြီးတော့တန်ဖိုးရှိစွာနဲ့တည်ကြည်စွာနဲ့ကျွန်တော်တို့ရှောက်နှမ်းမှုပဲဖြစ်ပါတယ်ဒါကြောင့်ဖခင်မွေးဖွားရာအချိန်အခါသမယမှာကျွန်တော်တို့ရဲ့အတွင်းလူကျွန်တော်တို့ရဲ့စိတ်ဝိညာဉ်ကိုကယ်တင်နိုင်တဲ့အထဲမှာစိုက်ပျိုးထားတဲ့ကျွန်တော်တို့ရဲ့အတွင်းလူဒီတနေ့နောက်တနေ့ကြီးထွားအောင်နှုတ်ကပတ်တော်အဖေကျွန်တော်တို့ခံယူလျက်ဆုတောင်းပတနာပြုလျက်သခင်ယေရှုဘုရားရဲ့အုပ်ဆိုးခြင်းကိုအပြည့်အဝခံယူပြီးတော့ဝိညာဉ်တော်ဘုရားရဲ့လမ်းပြပို့ဆောင်ခြင်းအောက်မှာဝေးနေအချိန်ကမရကိုလူညံ့တိမ်ဝိစွာနဲ့နှုတ်ကပတ်တော်ကိုခံယူပြီးပျော်ရွှင်စွာငြိမ်သက်စွာရှောင်းလန်းနိုင်တကယ်သူလာမယ့်အနာဂတ်ကာလတစ်လျှောက်လုံးလေဤနှုတ်ကပတ်တရားတော်ထဲမှာကျွန်တော်တို့တည်ကြည်စွာနဲ့အတူတူကရှောင်းလန်းကြပါစို့လို့ဒီနေ့အချိန်ခါမှာယုံကြည်သူအိမ်တော်မိသားစုအားလုံးကိုဤနှုတ်ကပတ်တော်အဖြစ်ခွန်အားပေးဝင်ရလိုပါလေ။ကြားနာသူတယောက်စီတိုင်းကိုလည်းဖျားရှင်ကောင်းချီးပေးပါစေ။